မင်္ဂလာပါ သာရဘုရားသခင်ရဲ့ကျေးဇူးတော်တွေကိုရည်တွေ့ချီးမွမ်းနိုင်သောသူများဖြစ်ကြပါစေလို့ရှေးဥစွာဆုမကောင်းတောင်းပေးပါရယ်နှုတ်ဘတော်မြတ်ကိုကျွန်တော်တို့မလေးလာမီအတူတကွဆုတောင်းကြပါစို့မေတ္တာတော်ရှင်သာရဘဘုရားကိုရောရှင်နဲ့ယခုကဲ့သို့အတူတကွမေတ္တာဖွဲ့တဲ့အချိန်အခါရရှိသည့်အတွက်ကျေးဇူးတင်ပါれ။သာရဘုရားသခင်ထမလာတဲ့တန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြပို့ဆောင်မှုသည်ကျွန်တော်၏အတူရှိပြီးကျွန်တော်ရဲ့စိတ်နှလုံးတကားကိုဖွင့်ပေးခြင်းအဖြစ်ကြားနာမဲ့အကြောင်းအရာတွေကဝိညာဉ်ခွန်အားတည်ဆောက်စွာဖြစ်စေဖို့မာစားပါမိအကြောင်းအလွန်မြတ်တော်မူသောသခင်ယေရှုခရစ်တော်ရဲ့နာမတော်၌မြည်ပြီးတောင်းလျှောက်ပါれဖာဖျား။အာမင်။ဒီကနေ့တော့ဒုက္ခဘသမကျမ်းစာထဲကနေပယောဖက်မိခာရဲ့အကြောင်းကိုဝင်ကလို့ပါတယ်မိခာနာဂတိကျမ်းအခန်းကြီး၄အငယ်၁မှာနောက်ဆုံးသောကာလ၌ထာဝရဘုရား၏အိမ်တော်တည်သောတောင်သည်တောင်ကြီးတောင်ငယ်တို့၏ထိပ်ပေါ်မှချီးမြှောက်၍တည်လိမ့်မည်ခတ်သိမ်းသောလူစုတို့သည်ထိုတောင်သို့စီဝေးကြလိမ့်မည်ဆိုပြီးတော့ရေးသားဖော်ပြထားပါတယ်ပယောဖဲမိခာယူဒာရှင်ဘုရင်ယောသန်မင်းအာခတ်မင်းဟေဇကိမင်းတို့ရဲ့လက်ထက်မှာပယောဖဲတပါးဖြစ်ခဲ့ပါတယ်သူအားဆိုရင်ယူဒာပြည်ရှိမောရရှယွာမကြီးပင်းလာတဲ့သူတူဖြစ်ပါတယ်အာရှိရုလူမျိုးတွေကဝင်ရောက်ထိုးပေါက်တိုက်ခိုက်ခဲ့တဲ့ကာလအီသရီးယားနိုင်ငံနဲ့ယူဒာနိုင်ငံအခြေအနေကိုရောင်ပြန်ဟစေတဲ့ဖော်ပြချက်တွေကိုမိခာအနာဂတိကျမ်းမှာရေးသားဖော်ပြခဲ့တယ်။အဲဒီပြင်မိခာအနာဂတိကျမ်းကအီသရီးယားလူမျိုးတွေနဲ့ယူဒာလူမျိုးတွေကိုအပြစ်တင်ဆုံးမတဲ့အကြောင်းအရာတွေပါတယ်လို့ပဲ။ဖျားသခင်ရဲ့သားသမီးတွေကိုမျောလင့်ခြင်းနဲ့ပတ်သက်တဲ့ဂတိတော်တွေကိုပြီးတဲ့အကြောင်းအရာလဲပါပါတယ်မိခာနာဂတိကျမ်းရဲ့နောက်ပိုင်းသောကာလများတွင်ဆိုရဖော်ပြထားတဲ့မိခာအခန်းကြီး၄အငယ်၁မှာမေရှိယသခင်ယေရှုခရစ်တော်ကြွလာမယ့်အကြောင်းကိုရည်ညွှန်းဖော်ပြပြောဆိုထားပါတယ်ဣသရေလလူမျိုးတွေတော်တော်များများပေါ့ဒီတောင်ပိုင်းယူဒာနိုင်ငံမှာရှိတဲ့လူမျိုးတွေရောမြောက်ပိုင်းမှာရှိတဲ့လူမျိုးတွေရောနေရအနှံ့ပြားတို့၊ကွဲပြားရောက်ရှိသွားကြတယ်။အေသရီလနိုင်ငံကြီးကလည်းတဲလိုက်၊ကြားလိုက်အနေထားမှာရှိခဲ့တယ်။နောက်ဆုံးတော့လည်းသူတို့ရဲ့နားမထောင်ခြင်းကြောင့်ဘုရားသခင်ရဲ့ဘုရားသခင်ကိုပြစ်ပယ်ထားခြင်းကြောင့်ပျက်စီးဆုံးရှုံးသွားတာလည်းကြဆုံသွားတာလည်းတွေ့ရတယ်။ဒါပေမဲ့ဘုရားသခင်ကထာဝရတင်တက်မဲ့နိုင်ငံတော်ကြီးတနိုင်ငံကိုတည်ထောင်မဲ့ဒီထာဝရတည်တက်မဲ့နိုင်ငံတော်ကလည်းဣသရေလလူမျိုးတွေယူဒာလူမျိုးတွေအတွက်ဖြစ်သလိုထာဝရဘုရားသခင်ရဲ့သားသမီးအားလုံးအတွက်လည်းဖြစ်ပါတယ်ဒီအနာဂတ်စကားလေးကိုပြောဖက်မိခါကပြောလိုက်တဲ့အခါမှာဘုရားသခင်ရဲ့သားသမီးတွေကသူ့စကားကြောင့်အာတမ်မှုတွေဖြစ်ပေါ်စေခဲ့ပါတယ်ဘုရားသခင်ရဲ့နိုင်ငံတော်ကြီးရဲ့ထူးခြားတဲ့အသွင်ပြင်လက္ခဏာတစ်ခုကတော့ငြိမ်ချမ်းသာတဲ့အုပ်ချုပ်မှုစနစ်နဲ့ငြိမ်သက်ချမ်းသာခြင်းတည်ရှိမဲ့နိုင်ငံပဲဖြစ်တယ်လို့ဖော်ပြထားပါတယ်မိခာအနာဂတ်ကျမ်းအခန်းကြီး၄အငယ်၃မှာသူတို့ဓာလက်နဲ့များကိုထွန်သွာဖြစ်စေခြင်းက၎င်းလံများကိုဒဇင်ဖြစ်စေခြင်းက၎င်းထုလုပ်ကြလိမ့်မည်တပီကိုတပီစစ်မတိုက်စစ်အတလဲနောက်တဖန်မတင်ရကြဆိုပြီးတော့ဖော်ပြထားပါတယ်ဘုရားသခင်သူ့ရဲ့သားသမီးတွေကိုပေးမဲ့နိုင်ငံတော်ကြီးကဒီကဘာမြေကြီးမှာရှိတဲ့နိုင်ငံတွေနဲ့မတူပဲမတမ်းမှငြိမ်းချမ်းသာယာပျော်ရွှင်စရာကောင်းတဲ့နိုင်ငံတော်ကြီးဖြစ်တယ်စစ်ပွဲတွေပဋိပက္ခတွေလည်းမရှိတော့ပါဘူးဒီကဘာတိကြီးကအာလုံသောသူတွေအတွက်ချမ်းသာကြွယ်ဝခြင်းနဲ့
人在亲表现亲你也得哭别提起嘛别把人没卡真看一礼应该礼嘛嘞如果帮助的过半多是别病过半多的朋友们阿妈谈家里面教室达到度的时候这样面没事情啊高跟步起一心讨论培养那个把多退没多是一手臂多生了破别他了别把人他说平安的看呀对于大家的命令对啊对到啊牺牲他是吧的这里面啊对到啊牺牲的哭皮的他说平安的看呀你以前大家表示没高人那年多几嘛进入阿龙八文部配合亲口进入呀看的呀吧的进入你呢那年多嘛表示啥文章那一部他若平安的看也配合亲口阿弥人立刻能到对面撇下把子路阿弥带队你够出把人继续面积进把人